နိုင်ငံတော်နိုင်ငံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့ပြီးခဲ့တဲ့အီဗီလာကောင်ကတရုတ်နိုင်ငံခီးစဉ်တွင်မှာတရုတ်နိုင်ငံကိုစံတန်းချိန်တသိန်းတင်ပို့နိုင်မှုနိုင်ငံကောင်းဆောင်တွင်ညီနိုင်ငံတာဖြစ်ပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ထူးကစံတန်းချိန်တသိန်းတင်ပို့မဲ့အခြေအနေကိုအခုလိုပြောပါတယ်။ အမြန်ဆုံးကျွန်တော်ပုံမယ်ပို့ပြီးရတယ်နောက်ထပ်ကျွန်တော်လေးသိန်း၅သိန်းစသဖြင့်ဆက်ပြီးတော့ကျွန်တော်ဆောင်ရွက်သွားဖို့ရှိပါတယ်အဲ့တော့အခုကဒီစံတန်ချိန်တသိန်းဟိုကျွန်တော်တို့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ရဲ့ခရီးစဉ်မှာတရုတ်ဘက်ကသဘောတူထားတဲ့စံတန်ချိန်တသိန်းကိုပို့နိုင်တယ်နောက်ဒီစံတန်ချိန်တသိန်းဆိုတာကလည်းကျွန်တော်တို့ကဒီတသိန်းကိုအမြန်ဆုံးကျွန်တော်ပုံမယ
ဒါပြီးခဲ့တဲ့ကာလစစ်ထားတာပေါ့နော်အခုစစ်ပြီးတော့14ရက်နေ့ကြာလို့ရှိရင်စံသဘာတင်းချုပ်ရယ်စိုက်ပျိုးရယ်အမိုင်ဖက်တွဲပြီးတော့အဲ့ဒါကိုဒါဘယ်လိုအရေးတွေးမိတာကိုပေးမလဲဆိုတော့ဆုံးဖြတ်လိုက်မယ်အဲ့ဒါကခွဲ့ဖွဲ့ထားတက်နီကယ်အတင်းစုတို့ဖွဲ့တာအဲ့ဖွဲ့ကအငယ်တို့ကတွေးရှိချက်တွေပေးလိုက်ရင်မှသူတို့ကဒါကိုဘယ်လိုဘယ်နှစ်ဆက်ကိုတော့ပြည့်စုံနေမှာပြည့်စ
င်ဈေးနှုန်းကျဆင်းမှုမဖြစ်ပေါ်အောင်တခြားနိုင်ငံတွေကကိုယ်တိုင်ခွဲရန်ရရှိဖို့စူးစမ်းပင်လို့လဲစံစဘာသင်းဥက္ကရာဦးရမင်းအောင်ကပြောပါရယ်မြန်မာနိုင်ငံဟာ2019-2018ဘဏ္ဍာနှစ်ကစံတန်းချိန်3တန်းခွဲစံချိန်ဒိန်တမိုပြီးဒေါ်လာ1ဘီလီယံကျော်ရရှိခဲ့ပေမဲ့ဒီနှစ်မှာတော့စံတန်းချိန်1တန်းခွဲကျော်တင်မိုထားပြီးအမေရိကန်ဒေါ်လာတန်480ကျော်ရရှိထားပါရယ်တင်မိုမှုရဲ့60ရာခိုင်နှုန်းကျော်ကိုပင်လယ်ရေကြောင်းကတဆင့်တင်မိုပြီး30ရာခိုင်နှုန်းကျော်ကိုတော့နေဆက်ကတဆင့်တရုတ်နိုင်ငံကိုတင်မိုနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဝင်းကိုကိုလက်ပါ